မြန်မာ TV ရဲ့စက်တင်ဘာလ28ရက်နေ့ညနေ6နာရီခန့်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်မကတော့သတင်းတင်ဆက်သူမှုသစ်ပါ။ဒီကနေ့မှတင်ဆက်ပေးသွားမယ့်သတင်းတွေကတော့မြမရွှေဈေးကျပ်3,900အထိဈေးခုန်တက်တယ်ဆိုတဲ့သတင်း။ဖဲခုံမြို့နယ်အတွင်းကကြေးရွာတွေအနီးမှာတိုက်ပွဲတွေဆက်ဖြစ်ပြီးဒေသခံနေအိမ်တွေထိခိုက်ပြီးရွာသားတွေထိခိုက်သေဆုံးမှုရှိနေတယ်ဆိုတဲ့သတင်း။မြန်မာမှာလူသားချင်းစာနာမှုအကြက်အတဲကြုံနေရပြီးလူသုံးသန်းခန့်အကူအညီလိုအပ်နေဟုကုလထုတ်ပြန်နေဆိုတဲ့သတင်း။သတင်းမီဒီယာသမားများကိုဖိနှိပ်ခြင်းနဲ့သတင်းထောက်များကိုစဒိုက်ဖန်ဆီးနေခြင်းအပေါ် Burma News International BNIA သဘောထားကြေညာချက်ထုတ်ပြန်နေဆိုတဲ့သတင်း။အစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆုံးသတင်းကတော့မြမရွှေဈေးကျပ်3,900အထိဈေးခုန်တက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ပြည်ရင်းရွှေဈေးကွက်မှာအခောက်ရွှေဈေးနှုန်းဟာတရက်အတွင်းတစ်ချက်သားကိုမြမကျပ်ငွေ13,000အထိခုန်တက်သွားတယ်လို့မြမနိုင်ငံရွှေလုံငန်းရှင်များအသင်းရဲ့ဒီကနေ့စက်တင်ဘာလ28ရက်နေ့နေ့လယ်ပိုင်းထုတ်ပြန်ချက်အရသိရပါဗျ။မနေ့တုန်းကတော့အခောက်ရွှေတစ်ချက်သားကို3,500ကျပ်ရှိရာကနေဒီကနေ့မှ22,200ကျပ်အထိမြင့်တက်သွားတာဖြစ်လို့တရက်အတွင်းမှာမြမကျပ်ငွေ13,000အထိဈေးကွာဟာကျပ်နဲ့ဈေးမြင့်တက်ခဲ့တာပါပြည်ရင်းမှာကေယောဂအခြေအနေကြောင့်လုပ်ငန်းတချို့လုပ်ကံရခက်လာချိန်မှာရွှေအရွယ်ဝယ်ဘက်မှာရင်းနှီးမြှုပ်နှံဖို့ပုံမှုအာရုံစိုက်လာနေကြတယ်လို့ရွှေလုပ်ငန်းရှင်တွေကအစောပိုင်းမှာ BBC ကိုပြောထားကြောင်းလည်းသိရပါတယ်တဖက်မှာလည်းအနာသိမ့်မှုအစောပိုင်းကာလတွေမှာငွေထုတ်ယူမှုကန့်သတ်ချက်တွေရှိနေချိန်ရွှေစုစောင်းရင်မျက်မယ်လို့ယူဆပြီးရွှေရောင်းသူထက်ဝယ်သူများလာတာတရရိတ်တက်နေတဲ့ဒေါ်လာဈေးမြင့်တက်နေတာတွေကလည်းရွှေဈေးကိုအဓိကတက်ရောက်စေတဲ့အကြောင်းရင်းတစ်ရပ်ဖြစ်နေတယ်လို့ရွှေလုံငန်းရှင်တွေကပြောပါတယ်နောက်ထပ်သတင်းကဖဲခုံမြို့ကသတင်းမှာရှမ်းကယားနယ်စပ်မှာရှိတဲ့ဖဲခုံမြို့နယ်ကတဲရွာနဲ့ကုံစုံရွာအနီးမှာစစ်ကောင်စီနဲ့ဒေသခံကာကွယ်ရေးတပ်တွေကြောင့်မနေ့ကစက်တင်ဘာလ28ရက်နေ့ညနေပိုင်းကတိုက်ပွဲတွေပြင်းထန်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီဘက်ကဒီမော့ဆိုဘက်ကနေဖဲခုံမိုးပြဲဘက်တွေအထိအင်အားအလုံးရင်းနဲ့တိုးချဲ့လာတာကြောင့်ဖဲခုံမြို့အတွင်းကကုံစုံကျေးရွာနဲ့ကတဲကျေးရွာအနီးမှာရှိတဲ့ပင်လောဖဲခုံလမ်းမပေါ်မှာတိုက်ပွဲဖြစ်ခဲ့တာလို့ဖဲခုံဒေသကာကွယ်ရေးတပ်ကသတင်းထုတ်ပြန်ထားပါတယ်။မနေ့ကတိုက်ပွဲကြောင့်ကျေးရွာအတွင်းနေထိုင်တဲ့အမျိုးသမီးတအူးနဲ့အမျိုးသားတအူးလက်နက်ကြီးစထိမှန်ထမ်းရရခဲ့တယ်လို့ဒီကနေ့မနက်ပိုင်းမှာလည်းကတဲ့ကျေးရွာအနီးကယထာတန်လန်းပေါ်မှာပြစ်ခတ်ခံထားရပြီးတေဆုံးနေတဲ့နှားချောင်းသားတဦးရဲ့အလောင်းကိုတွေ့ခဲ့တယ်လို့ဒေသကာကွယ်ရေးတပ်တွေကထုတ်ပြန်ထားပါတယ်။ဒါအပြင်တိုက်ပွဲဖြစ်ပွားရာအနီးကကျေးရွာသားတွေအနေနဲ့စဘာသိန်းရာသီရောက်ပြီးမယ်လေတောင်ရာတွေထိမသွားနိုင်တော့တလနီးပါးရှိနေပြီလို့ဒေသခံရွာသားတွေကပြောပါတယ်။တဖက်မှာလည်းကယင်းနီပြည်နယ်အတွင်းကဒီမော့ဆိုမြို့နယ်အနောက်ချမ်းဘက်ကကျေးရွာတွေမှာတိုက်ပွဲတွေထပ်ဖြစ်တာကြောင့်ဒေသခံနေအိမ်တွေမီးလောင်ပျက်စီးမှုတွေရှိနေပြီးဒေသခံတအူးကလည်းမနေ့ကလက်နက်ကြီးထိလို့တေဆုံခဲ့တယ်လို့စစ်ဘေးတိမ်းရှောင်နေရတဲ့ကျေးရွာတွေတိုးလာတယ်လို့ဒေသခံလူမှုအဖွဲ့အစည်းတွေကထုတ်ပြန်ထားပါတယ်လက်ရှိကယားပြည်နယ်ဘက်နဲ့ရှမ်းကယားနယ်စပ်အတွင်းကတိုက်ပွဲတွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားတာမရှိသေးဘူးလို့သိရပါတယ်ရှင်ဆက်လက်ပြီးမြန်မာမှာလူသားချင်းစာနာမှုအကြက်တဲကြုံနေရပြီးလူသုံးသန်းခန့်အကူအညီလိုအပ်နေဟုကုလထုတ်ပြန်နေဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်မြန်မာနိုင်ငံမှာလူသားချင်းစာနာမှုအကြက်တဲတရက်နဲ့တွေ့ကြုံနေရပြီးလက်ရှိအချိန်မှာလူပေါင်း3,000ခန့်အကူအညီတွေလိုအပ်လျက်ရှိကြောင်းကိုကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးယုံ OCHA ကစက်တင်ဘာလ28ရက်နေ့ထုတ်ပြန်ချက်တစ်ဆောင်မှပြောကြားခဲ့ပါတယ်မြန်မာမှာ COVID-19 ကပ်ရောဂါနဲ့ဖေဖော်ဝါရီလ1ရက်ဆေးရနာသိမ့်မှုနောက်ပိုင်းရဲ့အကျိုးဆက်တွေကြောင့်လူသားချင်းစာနာမှုအကြက်တဲကိုပုံမဆိုးဝါးထားစေခဲ့ကြောင်း OCHA ကပြောပါရယ်လူသားချင်းစာနာမှုအကူအညီတွေလိုအပ်နေသူစုစုပေါင်း3,000လောက်ရှိနေပါတယ်အဲ့ဒီတည်းကမှအကူအညီလိုအပ်သူ2,000လောက်ဟာဒီနှစ်ဖေဖော်ဝါရီ1ရက်နေ့နောက်ပိုင်းကျမှထပ်တိုးလာတာဖြစ်ပါတယ်
အဓိကအားဖြင့်ရန်ကုန်နဲ့မန္တလေးအပါအဝင်မြို့ပြဧရိယာတွေနဲ့မြို့ရဲ့နှီးနှောင်းပလဲဧရိယာတွေမှာနေထိုင်ကြတဲ့မိသားစုတွေကအကူအညီလိုအပ်ဆုံးဖြစ်သလိုမြန်မာနိုင်ငံအရှေ့တောင်ပိုင်းနဲ့အနောက်ပိုင်းမှာပဋိပက္ခတန်ခံထားကြရသူတွေနဲ့အကူအညီတွေလိုအပ်နေပါတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ ဒါပြင်ဖေဖော်ဝါရီလ1ရက်နေ့နောက်ပိုင်းလက်နက်ကင်တိုက်ပွဲတွေနဲ့မလုံခြုံမှုအခြေအနေတွေကြောင့်ပြည်ရင်းကလူပေါင်း23,000ကျော်ရောဟာအိုးအိမ်ဆုံးခွာထွက်ပြေးထားရတယ်လို့ထုတ်ပြန်ချက်ထဲမှာပြောထားပါတယ်။အထူးခိုက်ခံရဆုံးဧရိယာတွေမှာကချင်၊ရှမ်း၊ချင်း၊ကယား၊ကရင်ပြည်နယ်တို့နဲ့အတူစကိုင်းနဲ့မကွေးတိုင်းတို့မှာရှိတဲ့မြို့တွေလည်းပါဝင်နေလို့သိရပါတယ်။ မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်ကရွေးကောက်ခံအရသာအစိုးရကိုဖြုတ်ချပြီးစစ်တပ်ကမတရားအာဏာသိမ်းခဲ့ပြီးနောက်ပိုင်းမှာဝယ်ယုံသုံးကအခြေအနေများကိုရောက်ရှိသွားခဲ့ခြင်းပဲဖြစ်ပါတယ်ရှင်။နောက်ဆုံးသတင်းအနေနဲ့သတင်းမီဒီယာသမားများကိုဖိနှိပ်ခြင်းနဲ့သတင်းတောက်များကိုဇက်တိုက်ဖမ်းယူနေခြင်းအပေါ်ဘာမာ News International BNIA သဘောထားကြေညာချက်ထုတ်ပြန်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ 2022 ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်ကောင်စီကနိုင်ငံတော်အာဏာကိုအတင်းအဓမ္မသိမ်းယူခဲ့ခြင်းကနေစပြီး9လကျော်အတွင်းမှာဖမ်းဆီးခံထားရတဲ့သတင်းမီဒီယာသမားပေါင်း100ကျော်ရှိပြီးအဲ့ဒီထဲကမှ49ဦးဟာအခုချိန်ထိဖမ်းဆီးခံထားရဆဲပဲဖြစ်ပါတယ်။ မီဒီယာသမားတွေကိုခိုင်လုံတဲ့အကြောင်းပြချက်မရှိဘဲဖမ်းဆီးအရေးယူမှုတွေဟာမြန်မာနိုင်ငံအတွင်းသတင်းမီဒီယာလွတ်လပ်ခွင့်နဲ့သတင်းတောက်တွေရဲ့လုံခြုံရေးကိုကြီးမားစွာထိခိုက်စေတဲ့အတွက်စစ်ကောင်စီရဲ့လုပ်ရက်တွေကို BNI ကပြင်းထန်စွာရှုတ်ချကြောင်းထုတ်ပြန်ချက်ထဲမှာပါရှိပါတယ်။ဆက်လက်ပြီး BNI ရဲ့ထုတ်ပြန်ချက်ထဲမှာနိုင်ငံတော်ဖမ်းဆီးခံထားရတဲ့သတင်းမီဒီယာသမားတွေကိုအမြန်ဆုံးပြန်လွှတ်ပေးရန် ဖန်ဆီးခံထားရတဲ့သတင်းမီဒီယာသမားတွေကိုအကျဉ်းထောင်တွေနဲ့စစ်ကြောရေးဌာနတွေမှစိတ်ပိုင်း၊ရုပ်ပိုင်းဆိုင်ရာအကြမ်းဖက်ညှဉ်းပန်းနှိပ်စက်မှုတွေမပြုလုပ်ရန်သတင်းမီဒီယာသမားတွေအပေါ်ပြစ်မှုပုံမှအမျိုးမျိုးတည်ရေးဝရမ်းများထုတ်ပြန်ထားခြင်းကိုရုတ်သိမ်းပေးရန်သတင်းထုတ်လွှင့်ခွင့်လိုင်စင်ရုတ်သိမ်းခံထားရတဲ့သတင်းဌာနတွေကိုသတင်းထုတ်လွှင့်မှုပြန်လည်ခွင့်ပြုပါရန် လွတ်လပ်စွာသတင်းရယူရေးသားဖော်ပြခွင့်နဲ့သတင်းအချက်အလက်သိရှိရယူခွင့်ကိုလေးစားလိုက်နာရန်စတာတွေပါရှိပါတယ်ရှင်။ညစီမသတင်းဌာနရဲ့စတေမာလာ20ရှိရနေ့ညနေ6:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေရှင်။